social distancing နဲ့အညီပြည့်စွဲကြဖို့အတွက်ကိုညွှန်ကြားထားတယ်လို့ YRT ကပြောပါတယ်ဒီသတင်းကိုစိုးမှုအောင်ကပေးပို့ထားပါတယ်ရှင် ဇူလိုင်လကနေစတင်ပြည့်စွံမဲ့အချိန်ကပညာကျောင်းတွေအတွက်ကိုဗစ်-19ကာလဖြစ်နေတာကြောင့်ကျောင်းသားတွေကိုပို့ဆောင်ပေးမဲ့ကျောင်းကားတွေအနေနဲ့ကျန်းမာရေးဝန်ကြီးဌာနထုတ်ပြန်ညွှန်ကြားချက်တွေအတိုင်းလိုင်းနာပြည့်စွံရမှာပါ။ YRD ကပြည့်စွံမဲ့ကျောင်းကားတွေရခုနစီအနေနဲ့ကျန်းမာရေးဝန်ကြီးဌာနထုတ်ပြန်ချက်တွေနဲ့အညီနှစ်ယောက်တည်းထိုင်ခုံတွေမှာကျောင်းသားတဦးသာထိုင်ခိုင်းမှပြည်သူလ
ကျောင်းဝင်တဲ့ချိန်ဆက်ပြီးပို့တဲ့ကားဒီကားတွေမှာတော့ကျွန်တော်တို့ကလက်ရှိကိုဗစ်-19ရောဂါနဲ့ပတ်သက်ပြီးကျန်းမာရေးနဲ့အာဂါဝီဇာနာထုတ်ပြန်ချက်တိုင်းဟိုကဥက္ကဋ္ဌမှာဆောင်ရွက်ပြီးဆိုတော့ပြောတာကျောင်းတိုင်းကျောင်းတိုင်းကျောင်းတိုင်းကသူ့ကျောင်းနဲ့သူ့ကျောင်းကားကိုကြီးကြတာအဲ့ဒီမှာလေကျန်းမာရေးနဲ့အာဂါဝီဇာနာထုတ်ပြန်ထားတော့เนาะဒီကိုဗစ် ၂၀ရာစုနှစ်ညညအမယ်ဆိုတာကကျမရရလေပညာရေးလိုပါလို့အားလုံးအသိပေးပြီးသားကျောင်းကားပိုင်ရှင်တွေအနေနဲ့ပေါ်ရီကကျောင်းကားတွေကိုလူရဲ့တဝက်စာတင်ဖို့ညွှန်ကြားထားတဲ့အတိုင်းဝန်အားတည်းကျောင်းကားတွေလည်းအများအနေထုလှုပ်ဆောင်ပေးဖို့ပြောဆိုထားတာရှိပါတယ်ကိုဗစ်ကာလအတွင်းပြည်စွန့်မဲ့ပေါ်ရီကကျောင်းကားတွေအားလုံးကိုအောင်နာဘုံမှာသတ်မှတ်ထားတဲ့လူဦးရေရဲ့တဝက်စာတင်ဖို့ညွှန်ကြားထားသလို
ဒီမှာကြီးအားလုံးရဲ့ဆက်မှာကြီးတော့ဆိုရင်ဒီလိုသာရှင်ပြရကျေကျေစိတ်မပြေဘူးဖြစ်ဖြစ်ပြရလောက်ရမှာပေါ့เนาะဒီနောက်တိုင်းနဲ့ပြရမှာပေါ့ခင်းတော့ကတက်မှတ်ပြရမှာရှိဦးခလေဒါပေမဲ့အနီတော့ကငကိုတော့ကနှုံးထားအတိုင်းနဲ့ယူမယ်ပေါ့ဘာဖြစ်လို့လဲဆိုတော့ဒီကနေလဲရှင်ပြရလူတိုင်းအလုပ်တွေအတိုင်းနဲ့ရှင်ပြဆိုတော့အမျိုးလဲမပြေဘူး ပေါ့ကမေလုံးလာတယ်ဘယ်လိုပြန်ပြတ်ချက်အဲကျွန်တော်ပြောနိုင်တာကတော့ဝိုင်းအားဒီအနေကျောင်းသားလုပ်ငန်းကိုဗန်ဒီပိုင်ဆိုင်သောကျောင်းသားနဲ့ပတ်သက်၍ကျောင်းသားလုပ်ငန်းကိုယူမှုစီးပွားဖြစ်တာဆောင်ရွက်တယ်ပြန်ဆုံးတဲ့ရည်ရွယ်ထားတာဖြစ်တဲ့အတွက်ကျွန်တော်ပြန်ဆုံးကိုတော့တတ်ချက်မှာမဟုတ်ဘူးကျောင်းဖယ်တွေကတွေဟာအရင်ကလူကျောင်းတင်လေးရှိတာကြောင့်ယောဂဖြစ်ပွားနေတဲ့က
ပြောပြောလေးစီလားတတိယလေးပိုင်ရှင်နေရှိတယ်လေကောတောင်ကပိုင်ရှင်နေကကြတော့သူတို့စီးပွားရေးရှင်နေအခါမှာဟိုမလိုက်ငါနိုင်တာလေးရှိမလိုက်ငါနိုင်ရေးရှိနိုင်အိုကျင်လာလို့ဘာလို့အဲ့လိုမျိုးလဲရှိနိုင်နေပေါ့နော်နောက်တစ်ခါဟိုကျောင်းသားစီးရဲ့လူဦးရေနဲ့ကျောင်းသားရေအတွက်နေရာလေရှင်လုံးရေအရန်ရောက်ပြလာတယ်လို့မဟုတ်ဘူးစီလား ဖောက်စကုန်းနဲ့ထောင်းနေစေပညာသင်တွေမှာရန်ကုန်မှာတရားဝင်ပြည့်စွက်နေတဲ့ကျောင်းသားအစီအစဉ်2023ခုနှစ်ကိုယ်စီရှိတယ်လို့ရန်ကုန်တိုင်းသာကြီးတိုက်ပို့ဆောင်ရေးတိကျောက်ကိုကမ်းမှုအနာပိုင်ဖွဲ့ကပြောပါတယ်ကျွန်တော်ကစုမှုအောင်ပါ